င်္ဂလာပါရှင်ကျမကတော့ဟန်နာယူရီဖြစ်ပါတယ်အခုလက်ရှိကိုရီးယားနိုင်ငံဆိုးမြို့မှာနေထိုင်နေပါတယ်ကမ္ဘာတဝန်းမှာဖြစ်ပွားနေတဲ့ကူးစက်မြန်ကိုဗစ်ရောဂါကိုမြန်မာပြည်သူပြည်သားတွေအလူးလဲခံစားရပြီးတော့မလိုလားအပ်တဲ့အသက်ဆုံးရှုံးမှုတွေဖြစ်ပေါ်နေရကိုကြားသိရတဲ့အတွက်အလွန်မင်းစိတ်မကောင်းဖြစ်မိပါတယ်ရှင်ကျမတို့အနေနဲ့ကိုဗစ်ရောဂါကိုမဖြစ်ပွားခင်မှာကူးစက်မှုနှုန်းကိုတတ်နိုင်တဲ့လောက်လျှော့ချပြီးကူးစက်မှုတန်နေရာကိုဖျက်တောက်ဖြစ်ဖို့အရင်အရေးကြီးပါတယ်ရှင်ဒီဗီဒီယိုလေးမှာတော့ကျမကနေ COVID-19 ကူးစက်မှုနှုန်းလျှော့ချရမှာအရေးပါတဲ့အဝတ်နှာခေါင်းစီချုပ်လုပ်ပုံနည်းလေးကိုတရုပ်ပြပြီးတော့မှဖြစ်ပါတယ်ရှင်ပထမအဆုံးအဝတ်နှာခေါင်းစီချုပ်ဖို့ဆိုရင်အလျား10လမ်းမှာအနံ6လမ်းမှာရှိတဲ့အဝတ်စားနှစ်စ6လမ်းမှာရှိတဲ့မြို့ကျိုဒိုမဟုတ်ရှုံကျိုနှစ်ချောင်းအနဲ့အချီဒိုမဟုတ်စညက်ကလစ်ကတ်ကြီးနဲ့အချုပ်ဆက်တို့လိုအပ်ပါတယ်ရှင်ပထမအဆုံးအနေနဲ့အဝတ်စားနှစ်ခုကိုယူပြီးထပ်လိုက်ပါမယ်ရှင်အစုံတစ်ဖက်ကိုတေးတခြားလေးညင်ညာထပ်ပေးပါရှင်ဒီအဝတ်စားမှာဆိုရင်ရှည်တဲ့ဘက်ကိုအလျားလို့သတ်မှတ်ပြီးတော့ဒီတိုတဲ့ဘက်ကိုအနံလို့သတ်မှတ်ပေးပါမယ်ရှင်အလျားကိုတော့တလက်မရဲ့၄ပုံတစ်ပုံခောက်ပြီးတော့ချုပ်ပေးပါမယ်ရှင်အနံကိုတော့တလက်မအတိုင်းပြီးချုပ်ပေးပါမယ်ညီမတို့လက်မရဲ့အစွန်းဒီတောက်နေနာကနေချုပ်ပေးရမှာဖြစ်ပါတယ်ဒါမှဒါအတွင်းမှာလိုင်ကောင်းလိုပုံစံမျိုးဖြစ်နေပြီးတော့ညီမတို့မြော့ကြိုတက်ရတဲ့ခါမှာပိုအဆင်ပြေမှာဖြစ်ပါတယ်ရှင်ပထမအဆုံးအနေနဲ့အချုပ်ဆက်နဲ့ဘယ်လိုချုပ်ရမလဲဆိုတာကိုတရုပ်ပြပြီးတော့မှဖြစ်ပါတယ်ရှင်အချုပ်ဆက်မရှိတဲ့သူတွေလည်းမပူပါနဲ့ရှင်လက်ချုပ်နဲ့ဘယ်လိုချုပ်ရမလဲဆိုတာကိုညီမကတရုပ်ပြပြီးတော့မှဖြစ်ပါတယ်ရှင်ဆိုရင်ကျမကိုယ်တိုင်ချုပ်ထားတဲ့နှာခေါင်းစည်းလေးချုပ်ပြီးသွားပါပြီရှင်နှာခေါင်းစည်းကကိုယ့်မျက်နှာနဲ့အံဝင်ဝင်ကြဖြစ်ဖို့ကအရင်ရေးကြီးပါရဲ့ရှင်အံဝင်ဝင်ကြမဖြစ်ဘူးဆိုရင်လည်းမြော့ကြိုလေးနဲ့အလျှော့တင်ပြုလုပ်လို့ရပါရဲ့ရှင်ဒါဆိုရင်ညီမမျက်နှာနဲ့အံဝင်ဝင်ကြဖြစ်မဖြစ်စမ်းသပ်ကြည့်ရအောင်နော်အခုဆိုရင်ကျမရေးဌာနရဲ့လမ်းညွှန်ချက်နဲ့အညီချုပ်လုပ်ထားတဲ့နှာခေါင်းစည်းလေးပြီးတော့ပါပြီရှင်ဒီဗီဒီယိုလေးကိုအစအဆုံးကြည့်ရှုပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျမတို့မြန်မာပြည်သူပြည်သားတွေအနေနဲ့ကပ်ရောဂါကိုမဖြစ်ခင်ကနေကာကွယ်တားဆီးဖို့နဲ့ပြည်သူအချင်းချင်းရိုင်းပင်ကူညီပေးဖို့ကာကွယ်ဆောင်ရှောက်ပေးဖို့တိုက်တွန်းလိုပါတယ်ရှင်။မြန်မာပြည်သူပြည်သားများအားလုံးကျန်းမာကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်။